你要一个，对，你那边我把我那，哇，对，别你那尿了，哎呦，你尿不湿，你尿，你尿，来吧，来吧，对吧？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 对吧
你要弄这里的，你要弄这里的。你要弄，看看，看看没有。One four啊。一个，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 一个
တို့ဘွယ်အတွတ်တွတ်နိုင်သားပါတော့နောက်ဘွယ်နောက်ထပ်အတွတ်တွတ်တပွဲရှိပါသေးတယ်ဒီဘွယ်ပြီးရဲ့5 1ဖြစ်သွားပါပြီနော်Sit one ဖြစ်သွားပါပြီ Sit one ပါအနားကနေသာသုံးရတယ်ဒီကိုရောရောပါ Yeah one sit ပါ Sabe che one sit ပါရာယူပါရာယူပါဟေးOkay, good to know. The chair was not a man. Hey, I want to do Siba. Do Siba. Chole. Okay, come into our way. Do I got behind? Hey, hey.ဟုတ်တယ်ကိုမင်းတူကဝင်ရနော်ရောလာအဲ့လိုမျိုးဖြစ်အဲ့ဆက်ပြီးချိန်ပါဗျာဘလက်ကလိုက်နေပါဘာလို့နှစ်ယောက်ကြီးရပြီလဲလက်ကောက်ပါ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 လက်
7ပါဗျာနော်5မြင့်5ပြင်7ပါ6ကရှင်းတော့တလုံးပဲရှင်းတော့18လုံးရှိရပြီနော်ဒါပဲဒီရှင်းလုံးလေးဟာလာပြီပါလေကြည့်ချင်းပေးလိုက်ဗတ်ချင်းပေးလိုက်7ပါကပလူးမော်လည်းများအပေးလိုက်ပါဟေးကပလူးဒလန်ကပလူးမင်းကတော့မသွားဘူးကွလို့ဝေးဆီရဆီရဆီရအမမာဒီဒီဒီဘာကြီးလဲဘာကြီးလဲဟေးစစ်တော့ပါနော်ဒီလိုတော့မနေတော့ဘူး။အားတို့ဆုံးလို့လေ။ဒါလည်းအမြင်ကြီးတာ။အမြင်ကြီးတာ။ဘူးပါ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 ။မလေးရဲ့နေနေကိုရေဘူးကပြလိုက်ခိုင်းဘူးကလည်းဘိုးတခါလားမသိပါဘူးကတကယ်လမ်းလိုက်ပါဘူးဘိုးတခါလားမသိဘူးကတော့အရင်ကတည်းကတက်သားမရှိဘူးရေတွေခွင်းနေရေဟေးကိုကြီးဒီလိုလဲဘိုးတခါလားမသိဘူးကတော့အရင်ကတည်းကတက်သားမရှိဘူးရေတွေခွင်းနေရေဟေးကိုကြီးဒီလိုလဲဘိုးတခါလားမသိဘူးကတော့အရင်ကတည်းကတက်သားမရှိဘူးရေတွေခွင်းနေရေဟေးကိုကြီးဒီလိုလဲဘိုးတခါလားမသိဘူးလက်ပြားလေးလေးလက်ပြားလေးအင်းနဲ့လက်စွတ်တွေစွတ်တာဟုတ်လားဒီရေဟေးစစ်ပါဟေးစစ်ပါဗျစားပစ်ချင Nice ba. Nice ba. Sit nine ma. Okay, we still no. Sabe, say ma ya. Hey. ဒီရောင်းလေးပဲအာမိပါကြီးကတော့မအားလုံးပဲလို့ပါပါစေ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 Oh my God! Nine to go. Eight, nine. Nice, eight. Over to you. This time, eight. Nine, eight. Eight, nine, ma.Hey, oh my God! That two-day boy, man. From my boy, that was five years nine, man. Hey, oh my God! That two-day boy.ဘုံဘယ်စင်ခတ်လို့ဒီပွဲနိုင်မှာဖြစ်တဲ့အတွက်ဦးသားရုံးကနေဒီဘက်ကလည်းဘုံဘယ်စင်ရရဲ့
ကိုထူကတော့ဖမ်းထားပြီဗျဘာဖြစ်သွားလို့လဲတော့မသိဘူး9 over 9 over ဆောင်းပါဟေးအဲ့ဒါဒီကကြီးလေးဒီကဟေးဟေးဟေးလက်ကောင်းရလား9 mလက်9ဖြစ်သွားတယ်ပြန်ကလေးလက်လက်ဒီဖိုက်အတင်း9ပါလားဒီတည်းရမှာမှာလည်းပြရေးတယ်ဘယ်စီဒီလေးတော့ဘယ်လိုလဲ။အဲဒါကစိုက်ထုတ်ပြီးတဲ့သူကြီးစိုက်ထုတ်ပြီးတဲ့ဒီကောင်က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 ကျောင်းစရာပွဲလောလောဆယ်ဖြစ်သေးပါဦးခင်ဗျာ။ကျေးဇူးပါဗျာ။ကျောင်းစရာတော်ပါ။အဲ့ဒါလည်းကြားရတာအဲ့ဒါချမ်းတာ။တွေ့ရဒီပွဲပဲကြောပါလား။တွေ့ဇက်ရွယ်နဲ့နှိတ်ကလိုက်တာလူအဲ့လူကနှိတ်ပါ။ကျောင်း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 ပါ။က
ซูชิเมมาบ่เนาะครับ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 
了。这灯子，我明明叫那啥，这灯子。嗯。莫老板，你？啊，我小外的呢。哪个店的？哦，我给买的。哦。我。过去不要毛的。好的好，来比赛。都弄过，没弄别的吧？我阿龙们，那过西瓜都过，咱别弄别的嘛。阿龙们，接着的嘛，别。